မင်္ဂလာညချမ်းလေးပါရှင်ဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဒီကလေးရေးထားတဲ့ကြက်ခုံးမိသားစုလို့အမည်ရတဲ့စိတ်ဝင်စားပွဲပရလောကဇာတ်လမ်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်နားဆင်ခံစားပေးကြပါအောင်ရှင်ဇာတ်လမ်းလေးကိုမစတင်ခင်မှာကျမရဲ့ channel လေးကို subscribe လုပ်ပြီးတော့ဗီဒါကခေါင်းလောင်းလေးကိုလည်းတီးပေးခဲ့ကြပါအောင်နော်ဇာတ်လမ်းလေးရဲ့အဆမှာတော့ရန်ကုန်တိုင်းဒေသကြီးမြောက်ကလာပမြို့နယ်ကာကြီးရွက်နွဲသားကေးလမ်းတွင်ဖြစ်ပါれမြောက်ကလာပမြို့နယ်ကိုပင်စတင်တည်ထောင်ကသာအချိန်ကာလကဖြစ်ပါれထိုအချိန်ကကာကြီးရွက်နွဲသားကေးလမ်းမကြီးဟူသည်ယခုကဲ့သို့စီကားခြင်းမရှိသေးပါလေကွင်းပြင်များနဲ့ကွင်းပြင်ဒီဒီကြီးများသာလျှင်ရှိနေခဲ့ပါသေးတယ်ယခုကဲ့သို့ပူးကန့်နေခဲ့တဲ့အိမ်များလည်းမဟုတ်သေးပါတအိမ်နဲ့တအိမ်တချံနဲ့တချံဟာခလန်းလန်းသာလျင်တည်ရှိနေခဲ့ပါတယ်ဖခင်ဖြစ်သူမှာဂါကြီးရက်ွက်အတွင်းတို့ပြောင်းရှိလာခဲ့စဉ်ကမြေခွက်သာလျင်ဝယ်ယူထားခဲ့ခြင်းဖြစ်ပြီးအိမ်လေးမှာတဲလေးတသာလျင်ရှိနေခဲ့ပါတယ်ထိုတဲလေးစီ၌လင်မယားနှစ်ဦးသာခေတ္တနေထိုင်ကြပြီးနောက်ဖခင်ဖြစ်သူမှာတစ်တိုင်ဆသဖြင့်တပြေးပြေးစူဆောင်းထားခဲ့ပြီးအခုမှသာလျင်မြေခွက်ကြီးအတွင်း၌လုံးချင်းမြေပြင်ထောင်သွုံမိုးနေအိမ်လေးကိုပင်ဒီဆောက်ထားခဲ့ခြင်းဖြစ်ပါれ။ဖခင်ဖြစ်သူကပလတ်စတစ်လုပ်ငန်းအားလုံခိုင်လျက်ရှိပြီးဂါကြီးရက်ွက်အတွင်း၌ပလတ်စတစ်ကောဆက်များကိုပင်လုပ်ငန်းရှင်အဖြစ်ထူထောင်ထားခဲ့ရာဒိန်ကြီးစီ၊တန်စီ၊လမ်း30၊လာတာစားတဲ့မြို့အတွင်းတို့အော်ရာပို့ဆောင်လေးရှိပါれ။ကောဆက်များမှာ၅လုံးခန့်ရှိပြီးအလုသမားများမှာမူ10ဦးခန့်ရှိပါれ။နေဆိုင်အလုသမားနဲ့ညာတိုင်းအလုသမားအားလုံးပေါင်း10ဦးတိတိရှိပါတယ်တို့ကြောင့်ပစ္စည်းများဟာလည်းများစွာထွက်လေရှိပါတယ်မိခင်ဖြစ်သူမှာအလုသမားများလုံခြုံသွားခဲ့သောကောပစ္စည်းတွေကိုမူအော်ရာမာယူခဲ့ကြတဲ့ဆိုင်များစီတို့အလီအမီပို့ဆောင်နိုင်မှုအတွက်နေရောညပါအချောတက်လျက်ထုံပိုးမှုများကိုမူတဦးတည်းသာလျင်လုံခြုံနေရတယ်ဖခင်ဖြစ်သူဝယ်ယူထားခဲ့တဲ့ကားကြီးရက်ွက်အတွင်းမှမြေကွက်ကလေးမှာတဖက်ကားလမ်းမကြီးတို့ကူးခတ်သွားနိုင်တဲ့လမ်းကြားလေးရဲ့နဘေးတွင်ဖြစ်ပါတယ်။တဖက်တွင်လည်းလူမနေသေးတဲ့အင်္ဂလေးတစ်လုံးရှိပြီးတော့ကြားတဖက်တွင်မူလမ်းကြားလေးသာလျင်ရှိပါတယ်။မနေ့ပြန်ဆိုလျင်အော်ရာမာယူထားခဲ့တဲ့ဆိုင်ကြီးများစီတို့ပစ္စည်းပို့ဆောင်ရမည်ဖြစ်သောကြောင့်မိခင်ဖြစ်သူလည်းနေလယ်မှအလုသမားများပြုလုပ်ပြီးခဲ့သည့်ကော်ပစ္စည်းများကိုမူထုတ်ပိုး၍ညနေနေဒီကိုပြင်မေးလျော့နေခဲ့မိလေတဲ့အချိန်အပြည့်ညနေ12နာရီခွဲခန့်ရှိနေပြီဖြစ်ပါတယ်။ပုံမှန်ဆိုရင်မိခင်နဲ့ဖခင်ဖြစ်သူတို့မှာထိုအချိန်ဆိုရင်အိပ်ပျော်နေခဲ့ကြပြီဖြစ်တော့လေ။အခုအခါမှာအော်ရာများစွာရှိနေခဲ့တာကြောင့်မိခင်ဖြစ်သူမှာမအိပ်နိုင်သေးပဲအလုံများအားပြုလုပ်နေခဲ့ခြင်းဖြစ်ပါတယ်။ဖခင်ဖြစ်သူကလည်းညာဆိုင်အလုသမားတဦးရောက်ရှိမလာခဲ့တာကြောင့်ညာဆိုင်အလုသမား၄ဦးနဲ့အတူအလုခန့်အတွင်း၌ကိုယ်တိုင်ဝင်ရောက်လုံခြုံနေခဲ့ရပြီးမိခင်ဖြစ်သူမှာအင်းရှေကန်လေးအတွင်းမူတအူးသေးသာလျင်ရှိနေလေခဲ့တယ်။ဒိုးအချိန်အတွင်းမှာပင်ကောပစ္စည်းများအားထုတ်ပိုးနေခဲ့တဲ့အင်းရှေကန်လေးတွင်ရှိနေခဲ့တဲ့မိခင်ဖြစ်သူမှာခံစားသိရှိလိုက်ရပါတယ်။ခံစားသိရှိလိုက်ရသည်ကလေအိမ်တစ်ခုလုံးတသိန်းသိန်းလှုံရမ်းသွားခဲ့တဲ့ခံစားမှုပင်ဖြစ်ပါတယ်။လှုံရမ်းသွားခဲ့တဲ့အချိန်မှာစက္ကန့်ပိုင်းများကြာလိမ့်မယ်ဖြစ်တယ်။မိမိတို့ရဲ့အိမ်အားတအူးတယောက်မှလှုံရမ်းလိုက်တဲ့အခြေအနေမျိုးပင်ဖြစ်လေတဲ့တို့ကြောင့်မိခင်ဖြစ်သူကလည်းလုံလတ်စအလုံများကိုပင်ရက်တန့်လိုက်လေကဖခင်ဖြစ်သူနဲ့အလုံသမားများရှိနေခဲ့ကြတဲ့နောက်ဖေးလုံခန်းစီတို့တွားရောက်လေခဲ့တယ်ထို့နောက်ယောက်ျားခုနကငရေလောက်သွားတယ်ဟတိမ့်တိမ့်ထနေတာပဲအားကွာမဟုတ်တာငရေလောက်တယ်ဆိုရင်ငါတို့လည်းလုံလုံနေတာပဲသိရမှာပေါ့မဟုတ်တော့ပါဘူး။အိုးရှင်ရှင်တို့ကမြေကြီးပေါ်မှာအလုံးလုံးနေကြတာလေ။ကျမကအိမ်ပေါ်မှာထိုင်နေတဲ့သူအိမ်လောက်သွားတာတိတိတရာကြီးတိလိုက်ရတာလေ။ဟမ်မိမရေငရေလောက်တယ်ဆိုရင်ငါတို့ကမြေကြီးပေါ်မှာရှိနေကြတဲ့သူတွေပို့ပြီးတော့တိကြအောင်ပါ။ဩဟုတ်ပြီဟုတ်ပြီမဟုတ်မှလွဲရောဒီအိမ်မှာလင်မယားဆိုလို့
နင်းနဲ့ငါနှစ်ယောက်တည်းပဲရှိတာမင်းနဲ့ငါကလည်းတယောက်တနေရစီပြီးတော့အိမ်လှုပ်သွားတယ်ဆိုတော့ဟာအရေးထဲမှာနောက်နေသေးတယ်တကယ်ပြောနေတာမဟုတ်ပါဘူးကွာငရေလှုပ်တယ်ဆိုရင်ရောက်ကတည်းကလူတွေထွက်လာကြပြီပေါ့မင်းအိတ်ချင်းတို့ခေါင်းမူးသွားတာဖြစ်မှာပါကွာအိတ်ချင်းလည်းအိတ်လိုက်တော့လေမနေ့ပြန်မပြီးသေးတော့လေနောက်နေ့မှပို့လို့ရတာပဲဖခင်ဖြစ်သူဟာမိခင်ဖြစ်သူရဲ့ပြောစကားများကိုပင်ငြင်းဆန်လျက်နောက်ပြောင်နေလေခဲ့ပါတယ်ထို့ကြောင့်မိခင်ဖြစ်သူလည်းမိသည့်စကားကိုမှဆက်လက်ပြောဆိုမနေတော့ပဲလှုပ်လှက်စအလုံးများကိုသာလျင်ဆက်လက်လှုပ်ကိုင်နေခဲ့တယ်တညတာကုံဆုံးသွားခဲ့ပြီးနောက်နောက်တညစီတို့ထပ်မံရောက်ရှိလာပြန်ပါတယ်ထိုညတွင်ညဆိုင်အလုံသမားလေးများအားလုံးရောက်ရှိနေခဲ့သည့်ကြောင့်ဖခင်ဖြစ်သူနဲ့မိခင်ဖြစ်သူတို့မှအင်းရှိခန်းအဲ့ရပေါ်တွင်သာနှစ်ဦးသာဂေါ်ပစ္စည်းများအားထုတ်ပိုးနေလေခဲ့ပါတယ်။ဒုအခါနေရင်အပေါ်တွင်ရှိနေခဲ့သောလင်မယားနှစ်ဦးစလုံးကြားသည့်နေခဲ့ရလေတဲ့။ကြားသည့်နေခဲ့ရသည်ကဒိတ်ဆိတ်နေခဲ့သောညနေအချိန်ခါတွင်လမ်းကြားလေးအတွင်းသို့တားအမိ၃ဦးခန့်အထုတ်ပိုးများနဲ့ဦးတည်လာနေခဲ့သည့်အတန်တချို့ပင်ဖြစ်ပါတယ်။၃နှစ်သားအရွယ်ခန့်ရှိလိမ့်မည်ဖြစ်သောကလေးလေးမှာမိခင်ဖြစ်သူပွေးချီထားခဲ့ရမှဂျစ်တိုင်နေခဲ့သည့်စကားတံများနဲ့လက်ဆွဲအရွယ်တတာရှိလိမ့်မည်ဖြစ်သောကလေးလေးတို့ရဲ့စကားတံများမိခင်ဖြစ်သူမှအထုပ်ပိုးများကိုမူတဲဆောင်နေရတဲ့ကြားမှကလေးနှစ်ဦးအားစိတ်မရှိစွာညှဉ်းပြပြောဆိုနေခဲ့တဲ့အတန်တချို့ပင်ဖြစ်ပါတယ်ထိုသားမိများမှာအဝေးစီမှလှမ်းလာခဲ့ကြရင်လမ်းကြားလေးအတွင်းသို့ဝင်ရောက်တော့မယ်အနေထားဖြစ်မိခင်နဲ့ဖခင်တို့မှာတိရှိနေခဲ့ရခြင်းဖြစ်ပါတယ်။သို့တော်လည်းမိမိတို့နဲ့မဆိုင်တာကြောင့်လှုပ်လှက်စအလုံများကိုသာလျင်ဆက်လက်လှုပ်ကိုင်နေခဲ့ပါတယ်။သို့တော်ထိုသားအမိများလမ်းကြားလေးအတွင်းကိုဖြတ်တန်းလိုက်တာနဲ့နေအိမ်တစ်ခုလုံးမှာလှုပ်ရမ်းသွားခဲ့ရလေတယ်။ထို့ကြောင့်ဖခင်ဖြစ်သူလည်းမိခင်ဖြစ်သူရဲ့မျက်နှာပြင်စီတို့လှမ်းအကြည့်မိခင်ဒီလည်းဖခင်ဖြစ်သူရဲ့မျက်လုံးများနဲ့စုံမိသွားခဲ့လေတော့တယ်။ဟာဘယ်နဲ့ဖြစ်တာတုန်းဟာတွေ့လားကြုံမပြောဘူးလားရှင်ကိုဒီချိန်ဆိုရင်အမြဲတမ်းငရင်လှုပ်ပါတယ်ဆိုမှမဟုတ်ဘူးမိမရဒါငရင်လှုပ်တာမဟုတ်ဘူးဟင်အော်ရာမှာယူနေခဲ့တဲ့ဆိုင်ကြီးများမှာလွန်စွာများနေခဲ့တာကြောင့်မိခင်နဲ့ဖခင်တို့လည်းထုတ်ပိုးမှုများကိုညှင်းနှက်သည့်အထိလှုပ်ကိုင်နေရသည်မှာနှစ်ညတိုင်းတိုင်းပင်ရှိနေခဲ့ပြီးဖြစ်ပါတယ်ထိုရက်ွက်အတွင်းသို့ရောင်းရွှေ့လာခဲ့တဲ့အချိန်နဲ့အိမ်ဆောင်ပြီးခါသာအချိန်များတွင်မူပုံမှန်ဆိုလျင်လင်မယားနှစ်ဦးသာအခုအချိန်ဆိုလျင်ကောင်းစွာအိမ်မောကြနေခဲ့ကြပြီဖြစ်သည်ထို့ကြောင့်ထိုအချိန်ဆိုလျင်အိမ်လုံးတည်ဆိုလျင်လည်းထိုသူတို့မှတည်ထားမိခဲ့မည်မဟုတ်ပေထိုညမှာသာလျင်မိမဖြစ်သူရဲ့ပြောစကားများအားဖခင်ဖြစ်သူမှယုံကြည်မိတော့သည်စက္ကန့်ပိုင်းများတသိန်းသိန်းနေအောင်လှုံရမ်းသွားခဲ့ပြီးနောက်တခြားသောအချိန်များတွင်မူမည်သည့်ထိုးချမှုတစ်ခုမှဆက်လက်ဖြစ်ပေါ်ခဲ့ခြင်းမရှိပါထိုတညကုံဆုံးသွားခဲ့ပြီးမိုးလင်းလာတဲ့အချိန်တွင်လည်းပဝင်းကြီးရှိနေအိမ်များကိုပင်မနေ့ညမှထိုးသူတို့ရဲ့နေအိမ်များသည်လည်းလှုပ်ရမ်းသွားခဲ့ခြင်းရှိမရှိမေးမြန်းကြည့်ပါသေးတယ်သို့တော်လည်းပဝင်းကြီးတစ်ခုလုံးမှထိုးသူတို့ရဲ့နေအိမ်များမှာဖခင်ဖြစ်သူပြောဆိုတဲ့ကဲ့သို့လှုပ်ရမ်းခြင်းမရှိကြောင်းပြန်လည်ပြောဆိုလေးပါတယ်ထို့ကြောင့်ဖခင်ဖြစ်သူလည်းထိုတညကိုသာလျင်တေချာစွာအကဲခတ်အောင်မည်ဟုကြံစီထား၍နညတိုင်တိုင်လှုပ်ရမ်းလာခဲ့တဲ့ညနေအချိန်ကိုပင်ထပ်မံဆောင်စားနေခဲ့ရလေတယ်။ထုံးစံအတိုင်းပင်ထိုတညတွင်လည်းအဝေးတနေရာမှတားမိများလမ်းကြားလေးအတွင်းသို့ဖြတ်တန်းရန်ဦးတည်လာခဲ့ကြပြီးဇကားတန်တက်တက်လေးများအားကြားသိခဲ့ရတယ်။ထိုတားမိသုံးဦးသာလမ်းကြားလေးအတွင်းသို့နီးကပ်လာခဲ့တာနဲ့ဖခင်ဖြစ်သူလည်းလမ်းကြားလေးအတွင်းကိုပင်မြင်တွေ့စေနိုင်တဲ့ပြတင်းပေါက်မှနေ၍စောင်းသားကြည့်ရှုနေခဲ့လေသေးတယ်။သို့တော်လည်းဇကားတန်တက်တဲ့များကိုသာလျှင်ကြားသိနေခဲ့ရလေပြီးလမ်းကြားလေးအတွင်းသို့ထိုးမိသားစုများဝင်ရောက်လာသည်ကိုပင်မတွေ့ရှိခဲ့ရသေးပါ။ထို့ကြောင့်ဖခင်ဖြစ်သူမှာလမ်းကြားလေးထိတ်စီသို့ပြတင်းပေါက်တွင်မှနေ၍ခေါင်းပြူထွက်ကြည့်လိုက်တော့လေမြေသူတဦးတယောက်ရဲ့အရင်ရောင်ကမှမတွေ့ရှိခဲ့ရပါ။ထို့ကြောင့်သူကလည်း5မိနစ်ခန့်စောင့်သားကြည့်ရှုနေပြီးနောက်လမ်းကြားလေးအတွင်းသို့မိသူတို့အူတယောက်မှဖြတ်တန်းသွားခဲ့ခြင်းမျိုးမရှိရနဲ့
အေးအပြင်တော့ပင်ထွားခွာကြည့်ရှုမိဟုရွယ်ချက်နဲ့အိမ်မကြီးတကားစီတို့အရောက်ဒါအမိများရဲ့စကားသံမှာလမ်းကြားလေးထိတ်စီမှာကြားတိလိုက်ရပါတယ်ဒေသာတီကထိုသားအမိများလမ်းကြားလေးအတွင်းသို့ဖြတ်တန်းသွားတော့မိဖြစ်ပါတယ်တပြိုင်နဲ့ထိုးချင်းတွင်မှာလဲနေအိမ်တစ်ခုလုံးမှာထုံးစံအတိုင်းလောက်ရန်သွားခဲ့ရလေတယ်ထိုးကြောင့်ဖခင်ဖြစ်သူလဲအိမ်အောက်စီတို့ဆင်းမနေတော့ပဲပြရင်ပေါက်မှနေပြီးတော့ လမ်းကြားလေးအတွင်းသို့လှည့်မြန်းစွာမြုံငေးကြည့်ရှုလိုက်လေတယ်ဒုက္ခမြင်တွေ့လိုက်ရတာကတုံးနှစ်ခန်းသာရှိသေးသည်ဖြစ်သောကလေးငယ်တဦးကိုပင်ချီထားလျက်လက်တစ်ဖက်တွင်လဲလေးနှစ်သားအရွယ်ကလေးတဦးကလက်ဆွဲထားသေးတယ်ခရီးဆောင်အိမ်များနဲ့လမ်းကြားလေးအတွင်းသို့ဖြတ်တန်းသွားခဲ့သောဒါအမိတုံးဦးရဲ့နောက်ကျောကိုသာလျှင်မြင်တွေ့လိုက်ရလေတော့တယ်စိတ်ရှည်စွာဖြင့်မိမိစောင့်မျှော်ကြည့်ရှုနေခဲ့
အိမ်မကြီးအပေါက်မှနေ၍အပြင်သို့ထွက်မြေလို့သည့်စက္ကမိုင်းအချိန်လေးတွင်မူလင်းမြန်စွာလမ်းစားလေးအတွင်သို့ရောက်ရှိလာခဲ့သည်ကထူးခြားနေခဲ့သည်ထိုတွင်မကသေးပို၍ပင်ထူးခြားနေခဲ့သည်ကထိုသားအမိများမှလမ်းစားလေးအတွင်သို့ဖြတ်တန်းသွားခဲ့ပြီဆိုလျင်မိမိတို့ရဲ့နေအိမ်မှာအဘယ်ကြောင့်လှုပ်ရမ်းမှုများဖြစ်ပေါ်သွားခဲ့ရလေသနည်းထိုညနေဆိုလျင်၃ညတိုင်တိုင်ရှိနေခဲ့ပြီဖြစ်လေသည်ဒုနေ့ဖခင်ဖြစ်သူမှာဒါမှမဟုတ်ပဲလဲကွင်းပြင်းများနဲ့နေအိမ်များတည်လဲပြန်ကျဲနေခဲ့ခြင်းကြောင့်ပရလောကသားတို့ရဲ့အနောက်ရှက်ပေးခြင်းသာလျင်ဖြစ်စေနိုင်တယ်။ထို့ကြောင့်သူ့ရဲ့ညာဆိုင်အလုသမားကလေးများနဲ့ထိုကဲ့သို့ပင်ဒိုင်ပင်မိလေတယ်။ဟင်ဟုတ်တယ်ဆရာကျွန်တော်တို့လည်းသိတယ်။အိမ်လောက်တာကိုသိရမှာမဟုတ်ဘူး။ညာတိုင်းလိုလိုလမ်းကြားထဲကနေတားအမိတွေဖျက်ဖျက်သွားတာကိုသတိထားမိတာ။အင်းဟုတ်တယ်ဗျ။ကျွန်တော်လည်းသတိထားမိတာတပတ်နှစ်ပတ်လောက်တော့ရှိပြီဆရာအိမ်ပြန်မဆောက်ခင်တော့ကကျွန်တော်အလုပ်လုပ်တဲ့ဆက်နေရကနေလမ်းကြားထဲကိုမြင်နေရတယ်လေမြင်တဲ့အချိန်ဆိုရင်ခလေးနှစ်ယောက်နဲ့မိန်းမတစ်ယောက်လမ်းကြားထဲကနေဖြတ်သွားနေကြဗျအထုပ်ပိုးတွေလည်းပါသေးတယ်အမြဲတမ်းစကားပြေတောက်ပြေတောက်နဲ့ပြောဆိုသွားတာတွေလည်းကြားတယ်အေးကွာငါသတိထားမိတာတော့၃ရက်ရှိသွားပြီဟိုတနေ့ကမင်းတို့အမလာပြောသေးတယ်လေအဲ့ဒီတုန်းကငါလေးလှုပ်တယ်လို့ပြောလို့ငါတော့နောက်ခဲ့သေးတယ်။နောက်နှညကတော့ငါကိုယ်တိုင်ကြုံလိုက်ရတာပဲ။ပထမညကတော့အိမ်တသိမ့်သိမ့်လှုပ်သွားတာကိုတီးလိုက်ရတာ။မနေ့ညကတော့သူတို့သားမိတွေအတန်ကြားလို့သူတို့လမ်းကြားထဲကိုဝင်လာရင်ငါပြတင်းဘောက်ကနေကြည့်အောင်လို့စောင့်ကြည့်နေသေးတယ်။ဒါပေမဲ့ငါစောင့်ကြည့်နေတဲ့အချိန်မှာဝင်မလာဘဲနဲ့ငါလည်းပြတင်းဘောက်ကနေခဏလေးဖယ်လိုက်တုန်းရှိသေးတယ်။သူတို့သားမိတွေလမ်းကြားထဲကိုရောက်လာပြီးတော့ငါအိမ်လည်းတသိမ့်သိမ့်လှုပ်သွားခဲ့တာပဲကွာ။ဒါကိုဆရာဘယ်လိုမြင်လဲ တေချာတော့မပြောတတ်သေးဘူးကဒီတညတော့ပိုးသေးချာသွားအောင်ငါစောင့်ကြည့်ခြင်းသေးတယ်ကွာလှုပ်လေဆရာကျွန်တော်တို့လည်းရှိနေတာပဲဝိုင်းကြည့်ထားပြီမယ်ညာတိုင်းအလုသမားလေးများနဲ့တိုင်ပင်ပြောဆိုကြည့်တဲ့အခါတွင်မူထိုသားအမိများမှာညာစင်တိုင်းလမ်းကြားလေးအတွင်းသို့ဖြတ်တန်းသွားလာနေကြစမဲပင်ဖြစ်သည်ဟုအလုသမားလေးများထံမှဖခင်ဖြစ်သူမှာတရှိလိုက်ရလေတော့တယ်ဤသို့ဆိုလျင်ထိုသားမိမှာလူစင်စစ်များပင်လားသို့မဟုတ်မကျွတ်လွတ်နိုင်သေးတဲ့ပရလောကသားများပင်လားထိုသားမိလမ်းကြားလေးအတွင်းသို့ဖြတ်တန်းသွားလာနေပြီဆိုလျင်လမ်းကြားလေးနဘေးတွင်တရှိနေခဲ့သောမိမိရဲ့နေအိမ်မှာအဘဲကြောင့်လှုံရမ်းနေရသည်ဟုဖခင်ဖြစ်သူတရားတွေးတောနေခဲ့မိလေတယ်သို့နှင့်ထိုတညတွင်လည်းဖခင်ဖြစ်သူနှင့်မိခင်ဖြစ်သူတို့မှာညနေတည်းအထိရုပ်ရှင်ကြီးနေခဲ့ကြရင်ရစင်တိုင်းလမ်းကြားလေးအတွင်းသို့ဖြတ်တန်းသွားလာနေခဲ့ကြတဲ့ဒါအမိများရဲ့စကားတန်ကိုပင်နားဆွင့်နေခဲ့မိလေတယ်ထိုတညဖို့ထိုသားအမိများရဲ့ပုံတရံနဲ့ပုံရိပ်များကိုပင်စောင့်ကြည့်မိဖြစ်သောကြောင့်ဖြစ်လေတယ်ပုံမှန်ဆိုလျင်ည12နာရီကျော်ပင်ဖြစ်သောယခုအချိန်ဆိုလျင်ထိုသားအမိများရဲ့လမ်းကြားလေးစီတို့ဦးတီလာနေခဲ့ကြတဲ့အတန်များကိုပင်ကြားနေခဲ့ရပြီဖြစ်သည်ယခုညတွင်မူည12နာရီခွဲကျော်လွန်နေသည့်အထိဒိတ်ဆိတ်နေခဲ့သောပဝင်းကြီးစီမှမြေတီအတန်တစ်စုံတရာကိုမှမကြားခဲ့ရသေးပေအင်းရှင်တို့အင်းရှင်တို့ကြားတီလိုက်ရပြီဖြစ်သည်ကြားတီလိုက်ရသည့်အတန်များမှာအဝေးစီမှမဟုတ်အင်းရှင်ခြံစည်းရိုးတကားစီမှ
အမျိုးသမီးကြီးတဦးရဲ့ခေါ်တမ်းမင်းဖြစ်လေသည်ထို့ကြောင့်ဖားခင်ဖြစ်သူလဲကလက်ထိုင်းလေးအပေါ်တွင်ရုပ်ရှင်ကြည့်နေခဲ့ရမှချက်ချင်းသာလျင်ချမ်းအတွင်းသို့ဆင်းသက်သွားခဲ့ပြီသည်ထို့နောက်ဟုတ်ကဲ့ဘာကိစ္စမှရှိလို့လည်းမသိဘူးထိုကဲ့သို့သောအမေးစကားများနှင့်အတူဖားခင်ဖြစ်သူမှချမ်းအပြင်၌ရှိနေခဲ့သောသူများကိုပင်အကဲခတ်ကြည့်ရှုမိလိုက်သည်ထိုအခါအမေဖြစ်သူရဲ့ခါပေါ်မှာခလေးလေးဟာကြေးတိုင်နေခဲ့ပြီးတော့တဖက်တင်တွေလက်ဆွဲအရွယ်သားလင်းရှိနေခဲ့သေးသောကလေးငယ်တဦးနဲ့အတူမိခင်ကြီးတဦးတို့ပင်ဖြစ်နေလေခဲ့တဲ့မိမိဆောင်စားမျောလင့်နေခဲ့သောတားမိများပင်ဖြစ်ပြီးမိမိရဲ့ခြံရှိ၌လာရောက်အော်ခေါ်နေသည့်ကြောင့်ဖခင်ဖြစ်သူမှာကြက်သိန်းတစ်ပြန်ပြန်ထသွားရလေသည်လူသားများပင်လားသို့မဟုတ်ပရာလောကသားများပင်လားဝေခွဲ၍မရ။ကြောင်တောင်တောင်ကြည့်နေမိကြရမှခရီးအမေရဲ့နှုတ်မှထိုးခဲ့တော့ပင်ပြောဆိုလာခဲ့သေးတော့သည်။ဒီအိမ်ပိုင်ရှင်ဘသူလဲ။ကျွန်တော်ပါအမကြီး။အေးငါတို့သားမိတွေညတိုင်းဒီလမ်းကြားလေးကနေဖြတ်နေကြ။အခုနင်တို့အိမ်ဆောက်ထားတာကြည့်ပါဦး။လမ်းကြားအပေါ်ကိုရောက်တော့မယ်။ငါတို့သွားလို့လားလို့မလွတ်လပ်ဘူးဖြစ်နေတယ်။ဒါကြောင့်နင်တို့အိမ်ကိုလှုပ်ပြီးတော့တတိပေးရတာလမ်းကြားနဲ့လွတ်အောင်ဆောက်ဒါပဲထိုးခဲ့သူတို့စကားများကြောင့်ဘာခင်ဖြစ်သူလဲခြံအတွင်းမှနေပြီးတော့ကြောင်တောင်တောင်သာလျင်ကြီးရှုနေခဲ့မိလေတယ်ထိုးခဲ့သူပင်ပြောဆိုလေးခဲ့ပြီးထိုးသားမိများကလည်းခြံအရှိမှနေပြီးတော့လမ်းကြားလေးအတွင်းသို့ဦးတည်လိုက်လေတယ်ဆရာဆရာဟင်ဟေးโอ้ฮอดามิรี่ลั้นจาติก็นี่ဖြတ်သွားပြီเสียหึพากินဖြစ်သူมากะเลထိုင်းလေးရဲ့အပေါ်၌အိပ်ပျော်နေခဲ့ဒီကြောင်းအလုံသမားလေးများမှာအလုံခန်းအတွင်းမှာနေရေးအလောတကြီးလာရောက်ပြောဆိုခဲ့ခြင်းဖြစ်လေတယ်ခေါင်းစာတိရှိလိုက်ရပြီဖြစ်သည်မိမိမှာกะเลထိုင်းအပေါ်တွင်အိပ်ပျော်သွားခဲ့ရပြီအိမ်မက်အတွင်း၌ထိုသားမိ၃ဦးသာထိုသူတို့ရဲ့သွားလမ်းနဲ့မလွတ်လပ်သေးကြောင့်မိမိရဲ့နေအိမ်ကိုပင်လှုပ်ရမ်းသွားခဲ့ရခြင်းဖြစ်သည်ဟုကောင်းစွာသဘောပေါက်သွားခဲ့ရလျော့သည်သူနှင့်မနက်လေးနဲ့အချိန်ခါတွင်မူထိုရက်ကွက်စတင်တည်ထောင်သည့်အချိန်တွင်မှအခုအချိန်ထိနေထိုင်လျက်ရှိသေးသောဘာကြီးကျော်ကိုပင်အကြောင်းဆုံးပြောဆိုပြသည့်အခါဟုတ်တာဘောကွချိပါဦးမင်းရင်ဆောက်တာခေါင်းမိုးကလမ်းသားဘက်တောင်ရောက်နေတယ်လေပြီးတော့မင်းပြောတဲ့တားမိ၃ယောက်ကိုတချို့လူတွေလမ်းကြားတွေကနေဖြတ်ဖြတ်သွားတာမြင်မှုတဲ့သူတွေရှိကြတယ်ပြောရရင်ကာကြီးရက်ွက်အစ်တမထောင်ငယ်ကလေးကအဲ့ဒီတားမိတွေဒီလမ်းကြားလေးတွေကနေညတိုင်းဖြတ်နေကြကွသူတို့တားမိတွေကိုတည်သွားတဲ့ငါးတငယ်ချင်းနဲ့ငါနဲ့မိခင်ဆောင်တော့မတင်ငါလို့ဆိုပြီးတော့အနောက်ကနေလိုက်ကြည့်ခဲ့ကြသေးတယ်ဒါပေမဲ့ဟိုဘယ်လမ်းကြားထိလဲရောက်ရောသူတို့တားမိရဲ့ဘာရေးရောင်ကောင်းမှမတွေ့ရတော့ဘူးညတိုင်းတော့လမ်းကြားထဲကနေဖြက်ပြက်သွားတာပဲငါထင်တာကတော့လူတွေတော့မဖြစ်နိုင်လောက်ဘူးပြောရရင်ကြက်ကုံးသားမိတွေပေါ့ကွာသူတို့မှာအထုပ်ပိုးတွေနဲ့ညတိုင်းပြောင်းရွှေ့နေကြရတာသူတို့သွားလန်းလာလန်းကိုပိတ်မိရင်တော့အခုလိုပဲတတိပေးတတ်တယ်ကွာဒါကြောင့်မင်းအိမ်ခေါင်းမိုးကိုလမ်းကြားနဲ့လွတ်အောင်ပြန်လုပ်ပြီးရင်ငါတို့ရက်ွက်ထဲမှာစူပေါင်းပြီးပိတ်အိတ်လေးပါလေးရုပ်ပေးလိုက်ကြတာပေါ့ကွာဟုတ်ကဲ့ပါကြီးကျွန်တော်ဒီနေ့ချက်ချင်းပဲအိမ်ခေါင်းမိုးကိုပြင်ထားလိုက်ပါမယ်။အေးကွာတေချာလုံးကြ။သူတို့တတိပေးတဲ့အတိုင်းငါတို့ဘက်ကလုတ်ပေးလိုက်ရင်ပိုကောင်းတယ်။မဟုတ်ရင်မလိုအပ်တာတွေဖြစ်လာနိုင်တယ်။စိတ်ချပါပါကြီး။ကျွန်တော်အခုချက်ချင်းပဲတေချာပြန်လုပ်လိုက်ပါမယ်။ဘာကြီးကျော်ဤပြောဆိုမှုများနဲ့ဖခင်ဖြစ်သူလဲလမ်းကြားလေးအတွင်းမှာညစဉ်နာတိုင်းဖြတ်တန်းသွားလာနေခဲ့သည့်ဒါအမိတို့ဦးမှာကာကြီးရက်ကွက်ဟူ၍မတီးခင်ကလေးကမှမကြွလွတ်နိုင်သေးကြတော့ကြက်ကုံးအမျိုးအစားပရလောကသားမပင်ဖြစ်တယ်ဟုကောင်းစွာသိရှိလိုက်ရပါတယ်။တို့နဲ့ထိုပရလောကသားများအားအတိပေးပြောဆိုသွားခဲ့တဲ့အတိုင်းဖခင်ဖြစ်သူလဲလမ်းကြားလေးအတွင်းသို့ကျော်လွန်နေခဲ့သည်ဖြစ်သောမိမိ၏အိမ်ခေါင်းမိုးကိုပင်နေချင်းတားလျင်ပြန်လဲပြုပြင်လိုက်ရလေတော့သည်။ထို့နောက်ညနေဆောင်အချိန်၌လမ်းကြားလေးထိပ်တွင်တန်ကားတော်၅ပါးအားပင်ဖိတ်ကပေးတရားတော်များကိုပင်ရုပ်ဖက်ပေးခဲ့ရလေသည်အမြအတန်ပေးဝယ်ခဲ့ခြင်းကြောင့်
ထိုသားမိများမှကျွတ်လွတ်သွားခဲ့ခြင်းမလားသို့မဟုတ်ထိုသူများတောင်းဆိုထားတဲ့အတိုင်းဖားခင်ဖြစ်သူမှာသူ့ရဲ့အိမ်ခေါင်မိုးကိုပင်ပြန်လည်ပြုပြင်ထားခဲ့ခြင်းကြောင့်လားထိုနောက်ပိုင်းညာများတွင်မူထိုသားမိသုံးရဲ့မြည်သည့်ရိပ်ရောင်ကိုမှမမြင်တွေ့ခဲ့ရသေးတော့မှယနေ့ထက်တိုင်းအထိပင်ဖြစ်ပါလေတော့သည်ဟုတ်ကဲ့ပါရှင်စာရေးသူထီကလေးရေးတာတဲ့ကြက်ကုံးမိသားစုလို့အမည်ရတဲ့ပရာလောကဇလန်လေးကတော့ဒီနေရာမှာပဲအဆုံးသတ်လို့သွားပါပြီဇလန်လေးကိုဆုံးအောင်နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမကတော့တင်ဆက်သူစုနှင်းပါ